ဒီနေ့သာသနာတော်နှစ်2569ခုနှစ်မြန်မာတက္ကရာ1385ခုနှစ်ကဆုံလာပြီကျော်17ရက်သို့မဟုတ်ကဆုံလာဆုတ်17ရက်နေ့ခရစ်နှစ်2023ခုနှစ်မေလ24ရက်နေ့တနင်္ဂနွေနေ့ဖြစ်ပါတယ်ဒီနေ့မှာသင်္นานအကြောင်းအရာကတော့အာကုသလကမ္မပဋ္ဌာတရားဆေဝာဒုမဟုဒုဇယိုက်တရားဆေဝာလက်ချာမှတ်စဉ်နံပါတ်6ကိုရောက်သွားပါပြီ ဒီတော့အခုပြီးခဲ့တာတွေကိုပြန်ပြီးတော့ပြောပါမယ်အာကုသလကမ္မပဋ္ဌဆိုတဲ့စကားလုံးကအာကုသလဆိုတာကဝဟာရတလုံးပေါ်တယ်အာကုသလဆိုတာကကုသိုလ်မဟုတ်တဲ့တရားကမ္မပဋ္ဌာဆိုတာလမ်းကြောင်းကုသိုလ်မဟုတ်တဲ့လမ်းကြောင်းစေကုသို့မဟုတ်အကုသိုလ်လမ်းကြောင်းစေကုဒီစေကုကိုဒုစရိတာလို့လည်းပဲခေါ်သေးတယ်မကောင်းတဲ့အမှုအကျင့်ဒုစရိုက်စေကုပေါ့လေဒီတော့ဗုဒ္ဓဘာသာမှာဒီဒုစရိုက်အမှုတွေကိုရှောင်ရမယ်ဆိုတော့ဒီဒုစရိုက်စေကုကိုကံ၃မျိုးနဲ့ဖွဲ့ကြလိုက်တယ်ကာယကံခန္ဓာကိုယ်နဲ့လှုပ်တဲ့အလုပ်တွေဝစီကံပါးစပ်နဲ့ပျော်တဲ့အလုပ်တွေပြီးတော့မနောကံစိတ်နဲ့လှုပ်တဲ့အလုပ်တွေလို့အဲဒီလိုဒုစရိုက်၁၀ခုသို့မဟုတ်အကုသလကမ္မပဋ္ဌာတရား၁၀ခုကိုကာယကံအုပ်စုဝစီကံအုပ်စုမနောကံအုပ်စုဆိုပြီးတော့အုပ်စု၃စုခွဲလိုက်တယ်ဒီတော့ပထမအုပ်စုဖြစ်တဲ့ကာယကံနဲ့လှုပ်တဲ့ဒုစရိုက်အလုပ်တွေအကြောင်းကိုပြောခဲ့တဲ့အခါမှာပါဏာတိပါတာလို့ခေါ်တဲ့တတ်မှုအဒိနာဒါနလို့ခေါ်တဲ့ဖို့မှုနောက်တကကာမိတုမိစ္ဆာဇာရလို့ခေါ်တဲ့ကာမဂုဏ်မာယွင်ကျူးလွန်မှုတတ္တခိုးမှုကာမိတုသုံးခုကာယကံဒီအကြောင်းသုံးမျိုးပြောခဲ့ပြီးပါပြီပြီးတော့မှဗဇ္ဇနဲ့လှုပ်တဲ့အလုပ်တွေလိညာဂုံချောနှုတ်ကြံပြောအတင်းအဖြင်းပြောဝစီကံဒီနှုတ်နဲ့လှုပ်တဲ့အလုပ်၄ခုကတော့
ဟိုပြီးခဲ့တာလည်းပြီးခဲ့ပြီပေါ့ဘုဒ္ဓဝါဒပြီးခဲ့ပြီအခုဒီတနင်္ဂနွေမှာတော့ပိတုနာဝါစာပရုဒ္ဓဝါစာသံဖပ္ပလာပဝါစာအကြောင်းကိုစပြီးတော့ပြောရပါမယ်အခုဒီ screen share မှာတွေ့တဲ့အတိုင်းပဲဝစီကံ၄ပါးအင်္ဂါများထဲမှာညာဘက်ဇေယျကွက်မှာပိတုနာဝါစာပိတုနာဝါစာဆိုတာကတော့ဒါဟိုအချောတိုင်းထားတဲ့စကားလုံးပေါ်လေ grammar စည်းကမ်းအနေနဲ့ပြောလို့ရှိရင်သူကနောက်ဆုံးဖြစ်တည်တဲ့စကားလုံးဒီပိသုဏဝါစာဆိုတာဘယ်ကနေဘလို့စကားလုံးဖြစ်တည်လာတာလဲဆိုတော့အဲ့ဒီမှာဝါစာကိုခဏဖယ်ထားမယ်ပိတုနာအကြောင်းကိုပြောမယ်။နော်ပိတုနာပါဇာလုံးကြီးတွေပိသတချောင်းငယ်သူနာကြီး International ပါဠိအသံတွဲနဲ့ဖတ်ရင်တော့ပိစုနာပေါ့လေ။ပိစုနာအဲ့ဒီပိစုနာဆိုတာဘယ်လိုဖြစ်လာတာလဲဆိုလို့ရှိရင်တဲ့။အဲ့ဒီသူရဲ့နောက်မှာကြည့်ပိယအပေါင်းလက္ခဏာပုံညာကရဏနော်အဲ့ဒီပိယပုံညာကရဏကနေပြီးတော့ပိတုနာလို့စကလုံးတူတူလေးစကလုံးဇာလုံးသုံးလုံးနဲ့ဖြစ်သွားတယ်ပြီးတော့အရှိအနေနဲ့ပြောလို့ရှိရင်ပိတုနာဆိုတာပိယပုံညာကရဏဒီတော့အရင်မှာပိယဆိုတဲ့စကားလုံးကအချစ်လို့ပြောတာအချစ်သို့မဟုတ်ချစ်ချင်းခင်မင်ချင်းဒါကိုပိယလို့ပြောတာနော်ဟိုမြန်မာစကားမှာလည်းရှိပါတယ်ပိယစေဆိုတာအဲ့ဒီပိယစေဆိုတာဒီစကားလုံးကယူသွားတာပိယဟာအချစ်ပေါ်တယ်မြန်မာစကားလုံးစီးနေပေါ့တော့ပြည်ရစီအချစ်စီးပေါ့နော်ဆိုတော့ဒီတော့ပြည်ရဆိုတာအချစ်ကိုပြောတယ်အဲ့ဒီမှာလည်းပဲလူလောကမှာအချစ်အချစ်ဒီလိုပြောကြတယ်ပြည်ရလို့ဒီလိုပြောကြတယ်ဘူအချစ်ဆိုတာဘာလဲပြည်ရဆိုတာဘာလဲလို့အဲ့လိုပြောလို့ရှိရင်မေးလို့ရှိရင်အရှိတိုင်းအနောက်တိုင်းဇာယီဇာရီအတွေ့အခေါ်ပညာရှင်တွေဒီလိုမျိုးပညာရှင်တွေရဲ့အဆိုအမိန့်တွေကိုဟိုသိတဲ့လူကလည်းသိတယ်လို့ပြောတယ်မသိတဲ့လူကလည်းကွယ်ဟိုထင်တာလေးတွေအခြေဆိုတာဒီလိုခေါ်တယ်ဆိုပြီးတော့ပြောကြမှာပေါ့လေဒီတော့ဗုဒ္ဓစာပေမှာပိယကိုပါရဇိကံအထဝတာပရမပါရဇိကအပိုင်းသူဒိဏဝုထုအခမ်းမှာပိယဆိုတာပိယောတိပိတိဇနနကောလို့ဒီလိုမျိုးအဓိပ္ပာယ်ဖွင့်တယ်ပိယောတိပိယဆိုတာကတော့မြန်မာလိုပြောရင်တော့ပိယောတိအချစ်ဆိုတာကတော့ပိတိစနနကောနိတ္တဝမ်းမြောက်ခြင်းကိုဖြစ်စေသောအရာဖြစ်ပါတယ်ဒီတော့ဗုဒ္ဓစာပေ
အဋ္ဌကထာမှာပြောတာကအချစ်ဆိုတာကယူးယူးလေးပဲအချစ်ဆိုတာတဲ့နှစ်သက်ဝမ်းမြောက်ခြင်းပီတိကိုဖြစ်စေတဲ့အရာတဲ့ဒါကြောင့်မလို့တရားကိုကိုကချစ်တယ်ခင်တယ်နှစ်သက်တယ်ဆိုလို့ရှိရင်သူ့ကိုတွေးလို့ရှိရင်မြင်လို့ရှိရင်စိတ်ထဲမှာဝမ်းသာသွားတယ်ဝမ်းမြောက်သွားတယ်အန္တာအချစ်ပဲတရားရောက်ကိုတွေးလာလို့ကိုယ်စိတ်ထဲမှာတော်တော်ကြီးကိုစိတ်ညစ်သွားတယ်စိတ်အနှောင့်အယှက်ဖြစ်သွားတယ်ဆိုရင်ဒါကိုကသူ့ကိုမချစ်လို့ပဲဒီတော့ဟိုလူဘဝလူလောကမှာတော့ပြောကြတာပေါ့လေအချစ်ဆိုတာပေးဆက်ခြင်းတို့ချစ်ဆိုတာရယူခြင်းတို့ဘာညာတွေအဲ့ဒါတွေပြောကြတယ်အဲ့ဒါတွေကဟိုပြောတဲ့လူနဲ့ပဲဆိုင်နေပေါ့လေဒီတော့ဗုဒ္ဓဇာပေမှာတော့အဲ့လိုမပြောဘူးနော်ပြီးရအချစ်ဆိုတာကတော့နှစ်သက်ဟိုဝမ်းမြောက်ခြင်းကိုဖြစ်စေတဲ့အရာနောက်သုံညသုံညဆိုတာကတော့လုံးဝမရှိတာပေါ့လေ0နော်0ဒါတော့သုံးညဆိုတာသုံးသွားတယ်ဆိတ်သွားတယ်ကင်းသွားတယ်ဟိုအင်္ဂလိပ်လိုပြောတော့ nothing ပေါ့ကရဏဆိုတာလုတာဒီတော့အကုန်လုံးပေါင်းလိုက်တော့ပြီးရသုံးညကရဏအချစ်ပြည့်သွားအောင်အချစ်ကင်းသွားအောင်အချစ်ပြည့်သွားအောင်ကရဏလုတ်တာအဲ့ဒီပြီးရသုံးညကရဏဆိုတဲ့သကလုံးနေတဲ့ကနော်အဲ့ဒီမှာပြီးတလုံးနဲ့ကိုပဲယူလိုက်တယ်ရရပလက်ကိုတော့ဖြင့်ဟိုသူ grammar ခေါ်တိုင်းဆိုလို့ရှိရင်တော့ခြေလိုက်တယ်ပေါ့လေဖြတ်လိုက်တယ်ပေါ့နော်ဖြတ်လိုက်တယ်ဆိုတော့အဲ့ဒီမှာပြီးရလို့သကလုံးသလုံးနှလုံးရှိတဲ့နေရာမှာပြီးကိုခြံတာရပလက်ကိုဖြတ်လိုက်ဒီနောက်တကတုံညကရဏမှာလည်းပဲအာသူ့ကိုခြံတာတယ်တတချောင်းငင်သူ့ကိုခြံတာပြီးတော့မှညကိုဖြတ်လိုက်တယ်အာကကြီးကိုလည်းပဲဖြတ်လိုက်တယ်နော်ရကောက်ကိုလည်းပဲဖြတ်လိုက်တယ်ခြေလိုက်တယ်ပေါ့လေနော်အဲ့တော့ဟိုရပလက်ကိုခြေတယ်သူ့မဟုတ်ဖြတ်တယ်ညကိုခြေတယ်ဖြတ်တယ်ကကြီးကိုဖြတ်တယ်ခြေတယ်ရကောက်ကိုဖြတ်တယ်ခြေတယ်ဆိုတော့အဲ့မှာစလုံးကတော့လုံးမဲ့ကျန်တော့တယ်ပြီးရဲ့သူ့ရဲ့နာကြီးရဲ့ဆိုတော့ပြီးသူနာလို့အဲ့ဒီလိုဖြစ်သွားတယ်နော်ဒီတော့ပြီးသူနာဆိုတာဟိုဘယ်ကနေပြီးတော့ဘယ်လိုဖြစ်လာလဲဆိုရင်အဲ့ဒီပြီးရဒုညာကရဏကနေပြီးတော့ဟိုထားခြင်းတဲ့စကလုံးကိုထားပြီးတော့မထားခြင်းတဲ့စကလုံးတွေကိုအဲ့လိုဟိုဟိုခြေလိုက်တာပေါ့လေအခုနိုင်ငံရေးစကလုံးတွေနဲ့ပြောရင်တော့ဖြုတ်တယ်ထုတ်တယ်တတ်တယ်ပေါ့လေအဲ့လိုဖြုတ်ထုတ်တက်လှုပ်လိုက်တာပြီးသူနာတော့ပဲကျန်တော့တယ်နော်ဆိုတော့ဒါကြောင့်မလို့ပြီးသူနာဆိုတာအချစ်ပြတ်သွားအောင်အချစ်ကင်းသွားအောင်တနည်းအားဖြင့်ပြောရင်ခင်မင်မှုပြတ်သွားအောင်ယုံကြည်မှုပြတ်သွားအောင်ဝါစာပြောဆိုခြင်းအခုလူတွေမှာလူတအူးနဲ့တအူးမိသားစုတစုနဲ့တစုနိုင်ငံတနိုင်ငံနဲ့တနိုင်ငံနော်အဖွဲ့အစည်းတစ်ခုနဲ့တစ်ခုအဲ့လိုဟိုဆက်ဆံမှုဆက်သွယ်မှုဆိုတာရှိကြတယ်အဲ့လိုဆက်ဆံမှုဆက်သွယ်မှုဆိုတာရှိကြတဲ့အခါမှာဒီလိုနှစ်ဦးနှစ်ဖက်ရဲ့ကြားထဲမှာတဦးတယောက်ကနေပြီးတော့ဒီဘက်ကိုတစ်မျိုးပြောဒီဘက်ကိုတစ်မျိုးပြောဒီလိုမျိုးပြောတဲ့အတွက်ကြောင့်မလို့ပြောတဲ့လူရဲ့စကားကိုယုံပြီးတော့ဟိုတဦးကိုတဦးအထင်မြင်လွဲမှားပြီးတော့
ခင်မင်မှုတွေပျက်စီးသွားတယ်ချစ်ခင်မှုတွေပျက်စီးသွားတယ်လူမှုရေးတွေပျက်စီးသွားတယ်အဲ့ဒီလိုစကားမျိုးကိုပိတုဏဝါစာလို့ခေါ်တယ်နော်ဆိုတော့ဒါမြန်မာလူကတော့ခြေတော်ကတော့ဂုံချောတယ်ပေါ့လေဂုံချောတယ်နော်အဲ့လိုသုံးတယ်ဒီတော့ပိတုဏဝါစာစကားဖြစ်ဖို့အတွက်ကတော့နံပါတ်1အင်္ဂါဂုံတိုက်ခံရသူရှိခြင်းတော့နှစ်ပတ်ဥမာဟိုလင်မယားနှစ်ယောက်ပဲဆိုကြပါလို့ဟိုဂျားလူတယောက်ယောက်ကဟိုဇနီးတဲ့ဘက်မှာတစ်မျိုးပြောတယ်ညာမျိုးသားဘက်မှာတစ်မျိုးပြောတယ်ဆိုတော့အဲ့ဒီလင်မယားနှစ်ယောက်ကဂုံတိုက်ခံရတဲ့သူပဲနောက်နံပါတ်2ကွဲပြားစေလိုစိတ်ဒါကလည်းစိတ်တစ်ခုဟောဒီလူနှစ်ယောက်တဲ့နေလို့ရှိရင်တော့ငါအတွက်မကောင်းဘူးအဲ့လိုဒီလူနှစ်ယောက်တနည်းနည်းနဲ့နော်တနည်းနည်းနဲ့ဖွာပြသွားစေခြင်းတယ်ဒီလိုစိတ်လည်းရှိတယ်တဲ့နောက်တကမိမိကိုယ်ကိုချစ်စေရလိုခြင်းဆိုတာကဘုဘကယောဒီဘကယောကဟောဒီငါတို့ကိုဒီလိုမျိုးစကားတွေလာပြောတဲ့သူကငါတို့ကိုဒီလိုမျိုးပြောဟောရတယ်နော်ဘယ်သူမှငါတို့ကိုလာပြီးတော့ပြောဟောမရဘူးသူကမှငါတို့ကိုနော်ဒီလိုမျိုးဟိုကောင်းတဲ့စိတ်တွေစိတ်စေတနာတွေရှိတယ်နော်အဲ့ဒီလိုမျိုးနှုတ်နှစ်ဖက်လုံးစီကဒီဂုံချောစကားပြောတဲ့လူကသူ့ကိုပဲချစ်စေခြင်းနဲ့ပေါ့နော်ခင်မင်းစေခြင်းနဲ့နောက်တရားရောက်ကိုငါဒီလူကတော့ငါတို့ကိုကိုလူလောက်မခင်ဘူးဆိုပြီးတော့အဲ့လိုမျိုးဖြစ်ခင်သွားစေခြင်းတယ်ဒါကြောင့်မလို့နံပါတ်1အင်္ဂါမှာစိတ်ကနှမျိုးရှိတယ်ခင်မင်းတဲ့ပုဂ္ဂိုလ်နှစ်ယောက်ဝဲပြားစင်ခြင်းနဲ့စိတ်လည်းရှိတယ်နောက်တကဒီလိုမျိုးကိုယ့်ကိုပြောပေါ်ရတယ်ဆိုပြီးတော့ကိုယ့်ဘက်ကရောဒီဘက်ကရောကိုယ့်ကိုအဲ့ဒီလိုဟိုချစ်ခင်စီလိုတဲ့စိတ်ကလေးပဲဟိုရှိစေခြင်းတယ်အဲ့ဒီနှုတ်နှစ်ဖက်လုံးစီကချစ်ခင်မှုကိုလည်းပဲသူကဟိုယူခြင်းတယ်ရခြင်းတယ်ပေါ့လေဒါကြောင့်မလို့ပွဲပြားစီလိုစိတ်မိမိကိုယ်ကိုချစ်စေလိုစိတ်အဲ့ဒီဂုံးတိုက်တဲ့သူမှာရှိတယ်နောက်နံပါတ်3ပွဲပြားအောင်အားထုတ်ခြင်းပွဲပြားအောင်အားထုတ်တာကတော့အမျိုးမျိုးရှိတယ်။နောက်ပိုင်းကျတော့ဥပမာတစ်ခုပြောတာပေါ့လေ။ငကုကတော့အင်္ဂါလောက်ပဲပြောဦးမယ်။နံပါတ်၄ဂုံတိုက်ခံရသူတို့ကကွဲပြားအောင်လုပ်နေကြောင်းသိခြင်း။အဲတော့ဂုံတိုက်ပြီးသွားပြီ။အဲတော့လူတွေကသွေးဆူပြီးတော့သွေးပူပြီးတော့အဲလိုဂျားတဲ့ကတယောက်ယောက်ကတက်ရှူလို့နောက်နှစ်ပတ်တကားရရန်ဖြစ်ပြီးသွားကြပြီเนาะအဲနောက်တော့ကြာတော့မှသွေးအေးသွားတော့မှဟောအရင်တော့ငါတို့ဒီလူကကောင်းပါတယ်အခုဘယ်လိုဖြစ်လဲနောက်တည်ကြာကြာအဲလိုစဉ်းစားကြည့်တော့မှငါတို့နဲ့ရန်ဖြစ်တဲ့လူကဘာမှမဟုတ်ဘူးကြာတဲ့မှတယောက်ယောက်ကဒီလိုမျိုးလုတ်တာလို့အဲ့ဒီလိုမျိုးသဘောပေါက်သွားတာเนาะဆိုတော့ဒီအင်္ဂါ၄ရာနဲ့ညီတယ်ဆိုလို့ရှိရင်เนาะဒီဂုံချောမှုမြောက်တယ်လို့ဒီလိုမျိုးပြောလိုပါတယ်ဗေဒီဆရာတော်ကြီးရဲ့ပရမတ်ထဒီပနီမှာဆိုတော့လေဒီဆရာတော်ကြီးရဲ့ပရမတ္ထဒီပနီမှာတော့ပရတ္တဗေဒပုရခာရိဏ
သူတစ်ပါးကိုကွဲပြားစေခြင်းနဲ့စိတ်ရှိတယ်။နောက်ဘေဒကကာယဝစီပယောကသမုဋ္ဌာပိကအဲ့ဒီကွဲပြားအောင်ခန္ဓာကိုယ်နဲ့လည်းပဲကိုယ်ကာယကံနဲ့လည်းပဲစူးစမ်းတယ်ဝစီကံနဲ့လည်းပဲအဲစူးစမ်းတယ်အဲ့လိုကာယကံဝစီကံအမှုတွေဖြစ်လာအောင်စိစောတဲ့တိုက်တွန်းတဲ့နော်ဟိုမတန့်ရှင်းတဲ့သမုတ်ညစ်ပတ်တဲ့တန်ကိလိတာစေတနာကိုတဲ့ပိတုနာဝါစာလို့ခေါ်တယ်သူတို့အိမ်မှာသူဂုံးတိုက်ခံရလို့နှစ်ဦးနှစ်ဖက်ကွဲသွားပြီဆိုလို့ရှိရင်နော်ကမ္မပဋ္ဌာမြောက်တယ်သာပိပရိဘိနေယဝကမ္မပဋ္ဌာပေတော့အဲ့ဒီဟိုလူနှစ်ဦးနော်နှစ်ဦးရဲ့ကြားထဲမှာတစ်ဖက်ကတစ်မျိုးပြောတစ်ဖက်ကတစ်မျိုးပြောလို့လူတွေကတယောက်ကိုတယောက်မထင်လွဲပြီးတော့အဲလိုကွဲသွားကြတယ်ခင်မင်မှုတွေပျက်စီးသွားကြတယ်ဆိုလို့ရှိရင်အဲ့ဒါအဲလိုဖြစ်အောင်လှုပ်လိုက်ပြီဆိုလို့ရှိရင်ကမ္မပဋ္ဌာန်းမြောက်ပါတယ်အဲလိုမဟုတ်ပဲနဲ့ဟာဒီလူကငါတို့ကိုအဲဒီလိုမျိုးဖြစ်အောင်ဟိုစူးစမ်းနေတာပဲအဲ့တော့သူဂုံချောတယ်လို့တော့သူငါတို့ကိုကွဲစေခြင်းတယ်လို့တော့ငါတို့မကွဲဘူးဆိုလို့ရှိရင်တော့ဉာဏ်ဒီလိုအဘိန်ဒီကမ္မမေဝါနော်ဂုံတိုက်ခံရတဲ့သူတွေအဲ့လိုတပွဲတပြားစီဖြစ်မသွားဘူးစိတ်ဝမ်းမကွဲသွားဘူးဆိုလို့ရှိရင်အဲ့ဒါကံတော့ပဲမြောက်ပါတယ်တဲ့အဲ့လိုပြောတယ်တော့ဒီနေရာမှာပိတုနာဝါစာဆိုတာစေတနာကိုပြောတယ်အခုဒီမှာဒါဝိတ္တိမကနေပြီးတော့ပြောတာစေတနာယေဝစိတ္တဝါစာတိဝိရိတ္တပါသသယိသုဝံဣဋ္ဌဣနိယ၌စေတနာယေဝစေတနာကိုသာလျင်ဝါစာတိစကားဟူ၍ဝိရိတဘောသိရ၏စေတနာဆိုတဲ့ဥစ္စာကတိုက်တွန်းမှုစိစော်မှုလို့ဒီလိုမျိုးအဓိပ္ပာယ်ပြောတယ်နော်အင်္ဂလိပ်လိုကတော့ volition လို့ပြောတယ်ဒီတော့အဘိဓမ္မာသဘောတရားအရစေတနာဆိုတာကတောင်းတဲ့ဘက်မှာလည်းစေတနာရှိတယ်စေတနာပါတယ်မကောင်းတဲ့ဘက်မှာလည်းပဲစေတနာရှိတယ်စေတနာပါဝင်တယ်ဆိုတော့စေတနာဆိုတာဟိုနေရာတကာပါတဲ့ဟိုသဘောတရားတစ်ခုပေါ့လေအခုလည်းပဲဒီမူတာဝါဒပြောတယ်စေတနာပါတာပဲနောက်တကတိသုနာဝါစာဂုံချောစကားပြောတယ်ညာဒါလည်းပဲစေတနာပါတာပဲအင်းဒါကြောင့်မလို့ဝါစာဆိုတာစေတနာကိုဆိုလိုတယ်ဘုတာဝါဒဆိုတာလည်းပဲစေတနာပဲနောက်နောက်တိသုနာဝါစာဆိုတာလည်းပဲစေတနာပဲအင်္ဂလိပ်ဘာသာပြန် Here onlyVolition is to be understood as a speech. ဒီစေတနာကနေပြီးတော့စေတနာနော်စေတနာဘာစေတနာတွေလဲဆိုရင်အောက်မှာပြောထားတယ်။ကကြီးအလွဲမှာဖြစ်စေလိုတဲ့အကုသလစေတနာ။ညာပြီးတော့ပြောပြီးညာတယ်ဆိုတဲ့ဘုကနော်အမှားကိုအမှန်ဖြစ်စေခြင်းနဲ့နော်အမှန်ကိုအမှားဖြစ်စေခြင်းနဲ့အဲဒီလူမျိုးဟိုအကုသိုလ်စေတနာပြောတဲ့လူမှာလုပ်တဲ့လူမှာပါတယ်။နောက်ပိသုနာဝါစာစကားတွေပြောပြီးဂုံချောစကားတွေပြောပြီးဆိုလို့ရှိရင်လည်းပဲအဲ့ဒီမှာတန်ကိလေသာစေတနာလို့ပါဠိလိုသုံးတယ်။နောက်ကွဲပြားစီလို့တဲ့မတန့်ရှင်းတဲ့စေတနာနော်အဲ့ဒီစေတနာကနေမှတခါစကားအဖြစ်ကိုရောက်တာပေါ့။နောက်ပရုသဝါစာကျန်ကျန်တန်တန်စကားတွေပြောပြီးနော်ဆိုလို့ရှိရင်လည်းပဲဒုဋ္ဌစေတနာဆိုတာပါတယ်ကြံတန်းတဲ့စေတနာဆိုတာပါတယ်
နောက်တန်ဖတ်ပလာပဒီအရင်မရဖတ်မရအဲ့လိုစကားမျိုးတွေပြောပြီဆိုလို့ရှိရင်လည်းအဲ့လိုအကျိုးမဲ့အနှမဲ့ကိုပြောလို့တဲ့အစိုးပါပစေတနာဆိုတာပါတယ်ပြီးတော့ဒီမှာဒီဝစီကံနဲ့လုပ်တဲ့အလုပ်၄ခုမူတဝါဒပိသနာဝါစာပရုဒ္ဒဝါစာတံဖပ္ပလာပဝါစာဟုတ်တယ်အဲ့ဒီမှာဝါစာရူဝါဒရူဆိုတာဟိုအရကောက်လိုက်လို့ရှိရင်အနှစ်ချုပ်လိုက်လို့ရှိရင်လိုရင်းကောက်လိုက်လို့ရှိရင်စေရနာကိုပြောတယ်เนาะဒီလိုမျိုးဝိသုဒ္ဓိမဲ့အထကရာကဖွင့်ပြတယ်အဲဒီဝိသုဒ္ဓိမဲ့အထကရာကဒီလိုအချင်းချုပ်လေးပြောတာကိုလေဒီဆရာတော်ကြီးကအဲဒီလိုမုတာဝါဒမှာအကုသလစေရနာပါတယ်ပိသုနာဝါစာမှာတန်ကိလေသာစေရနာပါတယ်ပရုဒ္ဓဝါစာမှာဒုဋ္ဌစေရနာပါတယ်တံဖပလာပမှာပါပစေရနာပါတယ်လို့အဲဒီလိုဖတ်ဆင်းပြီးတော့ရှင်းပြတယ်ပေါ့နော်အဲဒီတော့ဒီပိသုနာဝါစာဂုံချောတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားလက်ထက်တော်တုန်းကအဇာတသက်မင်းကသူကဟိုဧကရိပုံစံမျိုးနဲ့နော်တဥ္စံပိုင်းဘယင်စနစ်နဲ့အုပ်ချုပ်တယ်သူ့နိုင်ငံကိုနောက်တခြားတစ်ပတ်မှာဝိတာလီမင်းနေသူတို့တိုင်းပြည်ကတော့ဝိဇီတိုင်းလို့ခေါ်တယ်ဝိတာလီကတော့မြို့တော်ပေါ့ဒီဝိတာလီတိုင်းပြည်ကတော့သူတို့ကကဏ္ဍစနစ်လို့ခေါ်တယ်ဒီဒီမိုကရေစီစနစ်နဲ့အုပ်ချုပ်တယ်ပါလီမန်စနစ်နဲ့တွားတယ်ဆိုတော့ဒီမှာဇာတတမင်းကြီးကဝိဇီမင်းကြီးရဲ့နိုင်ငံကိုသူကစစ်ရေးနီးနဲ့တူးကျော်ပြီးတော့ဟိုသိမ့်ပိုင်ကိုစူးစမ်းလာတယ်။စူးစမ်းပြီးတော့ဟိုစစ်တပ်တွေနဲ့ဝင်ပြီးတော့စစ်တိုက်တာပေါ့လေ။ဆိုတော့ရာဇဟိုရာဇဂျိုသူ့မဟုတ်မဂရကနေပြီးတော့ဟိုဘက်ဝေတာလီကိုစစ်တိုက်တယ်။ဒီတက်ပို့ပြီးတော့ရှင်းအောင်ပြောရင်တော့ဇာတတမင်းကဒီဝိဇီမင်းတွေရဲ့ဒီမိုကရေစီနိုင်ငံကိုသူကစစ်အင်အားနဲ့ဟိုတိမ့်ပိုက်ဖို့အတွက်ကြိုးစားတယ်ပေါ့အဇာတတမင်းကြီးရောဝိဇီတိုင်းပြည်ရောဝေတာလီတိုင်းပြည်ရောအကုန်လုံးကဟိုမြတ်စွာဘုရားတက်လေပြီးတော့တရားဟောနေတယ်အဇာတတမင်းရဲ့တိုင်းပြည်ဆိုလဲမြတ်စွာဘုရားနဲ့တန်ဃာတော်တွေအတွက်တကားမရှိတားမရှိမြဲတမ်းကြိုဆိုရတဲ့လူတန်းထောက်ပံ့တယ်ဝေတာလီဆိုလို့ရှိရင်လည်းပဲဒီတိုင်းပဲမြတ်စွာဘုရားနဲ့တပည့်တန်ဃာတွေအတွက်မြဲတမ်းကြိုဆိုတယ်ထောက်ပံ့တယ်လူတန်းတယ်ဆိုတော့နှစ်ဦးနှစ်ဖက်စလုံးကဒါမြတ်စွာဘုရားရဲ့တကားကြီးပဲဒီတော့ဒီနေ့မှာအဇာတတမင်းကြီးကသူ့ရဲ့မင်းတိုင်မင်းအမတ်ကြီးလို့ဆိုနိုင်တယ်ပေါ့လေဝတ္တကာရာဆိုတာသူ့ကိုပြောတယ်အမတ်ကြီးကျုပ်တို့ဝေသာလီကိုစစ်တိုက်နေတာကြာလာပြီတစ်ကြိမ်တိုက်တယ်နှစ်ကြိမ်တိုက်တယ်သုံးကြိမ်တိုက်တယ်သူတို့တွေကပြန်ပြန်ပြီးတော့ပဲဆုတ်လာရတာပဲဘယ်မှအောင်မြင်ဘူးမအောင်မြင်ဘူးဆိုလို့ရှိရင်ဒါချုပ်တို့ဘက်ကသင်္နေကဗျူဟာမှားနေလို့ပဲပြီးတော့ဝိတာလီကိုစစ်နိုင်အောင်ဘယ်လိုတိုက်ရမလဲရာဖះကိုသွားမေးဘယင်ကသူ့ရဲ့အမတ်ကြီးကိုညွှန်ကြားတယ်
Đó. Nhưng dài. Sau đó là này, âm mạc, vô ta gà ra âm mạc gì gặp. Nhớ xoa phía mà, cứ đi dạ mà, tùy lì mà. Mê đủ, mà gà đá phải á giả y âm mạc chậu, vô ta gà ra. Thì rồi, đi vô ta gà ra gà mẹ xoa phía xì gồ yếu là đi rồi. À chê ni ấy giá giá gồ xào thà này. Chê mẹ à đi bí rồi rồi. Bây yên gì? Mà gà ra bây yên này, mà gà ra xích đá gà. Đi vô ta lì democracy gà nà nà ngàn gồ. Tênh bài mẹ, đi vô gì mình sẽ lúc có rồi. Democracy mình sẽ đi gồ. Châu cha vô rồi. Thì bây giờ rồi, xích tay. Rồi xích tay này, tay lùm, ao nhiên vô bè. Thì đó, bà lô lâu lâu gì. Thì với ta lì nai ngang vô, nai mà lè. Thì với gì mình sẽ để vô, châu cha nai mà lè. Thì áo vô, mì rồi. Mà đạt rồi, biết tên là gì rồi, nó. Mà đạt ra, ဘုရားကလည်းပဲဖရာတကာပဲဒီဘကလည်းပဲဖရာတကာပဲအဲဒီတော့တူဦးသောဖရာတကာတယောက်ကစိတ်ဖောက်ပြန်ပြီးတော့ရှင်မြဟိုတယောက်ကိုတကြည့်တော့ရှင်းကျင်တယ်ဗျာအဲသူ့ကိုဟိုဘယ်နည်းနဲ့ရှင်းရင်ကောင်းမလဲလို့လာမေးတာလာမေးတော့မြတ်စွာဘုရားကအဲဒီဝတ္တဂါရအမတ်ကြီးမေးတဲ့မေးခွန်းကိုဓာတ်ရိုက်မဖြေဘူးဓာတ်ရိုက်မဖြေဘူးဓာတ်ရိုက်ဖြေလို့ရှိရင်အင်းဖျားပါဒီတိုင်းပြည်တပြည်ကိုအဲ့လိုဖျက်ဆီးဖို့လူအသက်ပေါင်းများစွာကိုဆင်းရဲဒုက္ခရအောင်လုပ်တဲ့အထက်မှာကြံရပါဖြစ်နေပါသွားနိုင်တယ်ဒါကြောင့်လို့မြတ်စွာဘုရားကအဲ့လိုဝေသာလီနိုင်ငံကိုဘယ်လိုသိမ့်ပါရရင်ကောင်းမလဲလို့မေးတဲ့ဝတ္တဂါရရဲ့မေးခွန်းကိုအဲ့ဒီဝတ္တဂါရကိုမဖြေဘူးနော်ဒါရီမှာအဖြေခံရသူတဲ့အရှင်အာနန္ဒာနော်ဒါတော့ဝိသတကယ်တမ်းမေးတာကဝိသကာရဒါယူမဲ့လို့မြတ်စွာဘုရားကမေးတဲ့သူကိုမဖြေဘူးသူ့ဘေးနားမှာထိုင်ပြီးတော့မြတ်စွာဘုရားပြောတဲ့စကားကိုမှတ်သားနေတဲ့အရှင်အာနန္ဒာကိုလှမ်းပြီးတော့ဖြေတယ်နော်ဒီနေရာမှာဟိုမေးသူဗုဒ္ဓဆိုတာစလုံးကစလုံးရတာမှားပါတယ်တကယ်တော့ဖြည်သူဖြစ်ရမှာเนาะအဲ့ဒီမှာပြင်ရမယ်ဖြည်သူဗုဒ္ဓအဲ့တော့မြတ်စွာဘုရားကဒီဝိသာလိနိုင်ငံကိုဘာလို့စစ်တိုက်လို့မရဘူးလဲဆိုတာကိုအကြောင်းခုနှစ်ချက်ကိုပြောပြတယ်အဲ့ဒါကတော့ရာဇအပရိဟာနိယဒီမဟာပရိနိဗ္ဗာန်တုတ်တံမှာသုံးတယ်။ရာဇဆိုတာကတော့ဘယင်ပေါ့လေ။ International ပါဠိအသံတွင်းနဲ့ဆိုရင်တော့ရာဇကရာဇလို့ဖြစ်တာပေါ့လေ။အပိဟာနိယကတော့အပိဟာနိယပဲ။ဒီတိုင်းမှာပါဠိဟာနိယဆိုရင်ဆုပ်ယုပ်တယ်။အာလီပါလိုက်တော့မဆုပ်ယုပ်ဘူးပေါ့။ဆိုတော့ရာဇအပရိဟာနိယဆိုတာမင်းတို့မဟုတ်ဘယင်တွေမဆုပ်ယုပ်ကြောင်းမပြည့်စည်ကြောင်းမကြဆုံးကြောင်းတရားခုနှစ်မျိုးကိုမြတ်စွာဘုရားကညီတော်အာနန္ဒာကိုပြောပြတယ်နံပါတ်1ကမကြမကြစည်းဝေးခြင်းအကျိန်များစွာစည်းဝေးခြင်းအခုဒီမိုကရေစီနိုင်ငံဖြစ်တဲ့အမေရိကန်နိုင်ငံမှာလည်းအဲ့လိုအောက်လွတ်တော့အထက်လွတ်တော့အစည်းအဝေးတွေအများတန်းလိုလိုရှိတာပဲအဲဒီလိုမျိုးပါပဲနောက်ခါခွေအချိန်မှန်အစည်းအဝေးဝယ်ကျင်းပါတယ်အချိန်မှန်အစည်းအဝေးမှာပြန်တယ်9နာရီဆို9နာရီ4နာရီပြန်တယ်ဆိုရင်4နာရီပြန်ဆိုတော့တစ်ချိန်တည်းအစည်းအဝေးမှာဆုံးတယ်တစ်ချိန်တည်းအဲ့ဒီအစည်းအဝေးကနေပြီးတော့ထွက်သွားတယ်နောက်ကံထုတ်ပြီးသားဥပရေတိုင်းကျင့်သုံးတယ်
တော့ထုတ်ပြီးသားဥပဒေအတိုင်းကျင့်သုံးတယ်ဆိုတာကဒါကတော့ဟိုသတင်းစာထဲမှာပါတာကတစ်မျိုးတကယ်ဟိုအဲ့လိုလက်တွေ့မှာကတစ်မျိုးဆိုတာမျိုးမဟုတ်ဘူးနော်ဟိုစင်ရသာရက်ွက်တဲ့ကလူတွေဖြစ်လို့ဟိုစာအုပ်ထဲမှာပါတဲ့အတိုင်းကျင့်သုံးမယ်ဘူဂျိုကြီးရဲ့သားသမဒာကြီးရဲ့သားဟိုအဘရဲ့သားဖြစ်လို့ဒီစာရွက်တဲ့ကအတိုင်းမလုပ်ဘဲနဲ့တခြားနီးနဲ့လုပ်မယ်ဆိုတာမျိုးမဟုတ်ဘူးနော်ဒီဘသူကိုမဆိုစာအုပ်ထဲကအတိုင်းပဲထုတ်ပြီးသားဥပဒေအတိုင်းပဲကျင့်သုံးပါတယ်နောက်ကကြီးကြီးသူတို့စကားကိုတန်ဖိုးထားခြင်းဟိုအဖိုးကြီးတွေအဖွားကြီးတွေဒီဒီလူတွေရဲ့စကားအဲလိုရောင်ပြီးတော့ပြောနေတာငယ်မူပြန်ပြီးတော့ပြောနေတာဒီလိုမျိုးမလုပ်ဖြစ်ဘူးကြီးသူတွေပါပြောလဲအဲကြီးတဲ့သူတွေရဲ့စကားကိုလည်းပဲတန်ဖိုးထားတယ်နောက်ငါအမျိုးသမီးများကိုအနိုင်ထက်မပြုခြင်းအမျိုးသမီးတွေကိုဦးစားပေးရဲ့နော်အလေးထားတယ်အခုဒီအမေရိကန်နိုင်ငံမှာဆိုရင်တော့ဒါခလေးပြီးလို့ရှိရင်အမျိုးသမီးတွေပဲပေါ့အမျိုးသားတွေကတော့နောက်တတိယဆင်းလောက်ပဲရှိရပေါ့ဒါဒီမှာတော့အမျိုးသမီးများကိုအနိုင်ထက်မပြုခြင်းအားနည်းတယ်ဆိုပြီးတော့အနိုင်မကျင့်အောင်နောက်စလုံးဘာသာရေးဆိုင်ရာနေရာများကိုလေးစားယူသိခြင်းငါတို့ဘာသာဘူးပဲငါတို့ကူးကွယ်တဲ့ဘာသာမလို့သာလေးစားမယ်ကျန်တဲ့တခြားတခြားဘာသာတွေကိုမလေးစားဘူးဆိုတာမျိုးမဟုတ်ဘူးเนาะဘာသာတရားတိုင်းကိုလေးစားတယ်ယူတည်တယ်အဲလိုမျိုးသဘောထားတယ်နောက်စလေဘာသာရေးဆိုင်ရာပုဂ္ဂိုလ်များကိုဥပဒေနှင့်အညီစောင့်ရှောက်တဲ့လုံခြုံရေးပေးတယ်အဲကိုကူးကွယ်တဲ့ဘာသာကဘာသာရေးဆိုင်ရာပုဂ္ဂိုလ်တွေကိုတော့ဖြင့်စောင့်ရှောက်မယ်ကာကွယ်ပေးမယ်မျက်နှာသာပေးမယ်အဲကိုယ်နဲ့မနှီးဆက်တဲ့ဘာသာတွေထဲကပုဂ္ဂိုလ်တွေဆိုလို့ရှိရင်တော့ဟိုတတ်ခြင်းတဲ့လူတက်နှောက်ရခြင်းတဲ့လူနှောက်ရငါတို့မကာကွယ်ဘူးမစောင့်ရှောက်ဘူးဒီလိုမျိုးမဟုတ်ဘူးသူ့နိုင်ငံထဲကိုရောက်လာတဲ့ဘာသာရေးဆိုင်ဘာသာတရားတွေကိုနောက်ဘာသာရေးဆိုင်ရာပုဂ္ဂိုလ်တွေကိုအဲအဲ့လိုကျောသားရင်သာမခွဲကြပဲနဲ့စောင့်ရှောက်တယ်လုံခြုံရေးပေးတယ်ဆိုတော့အဲ့ဒီခုနှစ်ချက်နဲ့ညီနေသမျှကာလပတ်လုံးနဲ့ငါညီအာနန္ဒာဒီဝေဒာလီကနနိုင်ငံကိုဘယ်နိုင်ငံကမှနော်ဘယ်အင်အားကြီးနိုင်ငံကမှစစ်တိုက်လို့မရဘူးတဲ့အဲ့လိုမျိုးမြတ်စွာဘုရားကညီရောအာနန္ဒာကိုဖြည့်တယ်ပြောဟိုတကယ်တမ်းမိတဲ့သူကဝတ္တကာရာဒါပေမဲ့လို့မြတ်စွာဘုရားကဖြေတဲ့အခါကျတော့အရှင်အာနန္ဒာကိုဖြေတာဆိုတော့တကယ်မိကောထုတ်တဲ့သူကနားထောင်တဲ့လူသာသာပဲဖြစ်သွားတယ်ဆိုတော့သူတို့လည်းပဲဝတ္တကာရာကလူပါပဲဟုတ်ပြီဒီဝေဒာလီကနနိုင်ငံမှာဒီလိုမျိုးအချက်ခုနှစ်ချက်ကိုအလေးထားပြီးတော့ကျင့်သုံးတယ်ဆိုရင်ဒီအချက်ခုနှစ်ချက်ကိုနော်ကိုလုံးဖြည့်ဆည်းပြနိုင်လို့ရှိရင်ဒါဝေဒာလီနိုင်ငံကိုစစ်နိုင်ပြီပဲဆိုတာပြောင်းပြန်နားလည်သွားတယ်နော်ဆိုတော့အဲ့ဒါနဲ့ဟိုမြတ်စွာဘုရားစကားလည်းဆုံးရောဝိတ္တကာရကဘုရားကိုဥချပြီးတော့ပြန်သွားတယ်နန်းတော်ထဲရောက်တော့ဒါအဇာတတ်ဘုရင်ကြီးကိုသူကသူနဲ့မြတ်စွာဘုရားအရှင်အာနန္ဒာဒီလိုမျိုးပြောခဲ့ဆိုခဲ့တဲ့စကားတွေကိုပြန်ပြောပြပြီးတော့စစ်နိုင်တဲ့နီးကတော့တွေ့ပြီဒီတော့အဇာတသကမိတယ်ဗာနီးလေဒီခုနှစ်ချက်အပရိယာနိယတရားခုနှစ်ချက်ကိုဝေဒာလီကနနိုင်ငံကမကျင့်သုံးတော့ဘူးဆိုရင်
ဒီနိုင်ငံကိုစစ်နိုင်နေပဲဘယ်လိုဘယ်လိုလုပ်မလဲအဲ့တော့ဝိသကာရကအဇာတသမင်းကြီးကိုပြောတယ်ရှင်မင်းကြီးတဲ့ကျွန်ုပ်ကိုဥပဒေရာဇဝမှုတစ်ခုခုအရာပေါ့လေဥကေဆိုလို့ရှိရင်တော့ဖြင့်ဟိုလက်စားတာတို့ဘာတို့ပေါ့လေအာဒီအမတ်ချုပ်ကြီးဝိသကာရကလက်စားတယ်ဒီကိုဗစ်ဥပဒေကိုမလိုက်နိုင်ဘူးပေါ့အဲ့လိုပြစ်မှုတစ်ခုခုနဲ့ဒါကြတဲ့အပြစ်ရှိတယ်ဆိုပြီးတော့အရေးယူပါပြီးတော့ဒီအမတ်ချုပ်ကြီးကိုလည်းပဲတိုင်းပြည်မှာမထားဘူးဆိုပြီးတော့ deportation နော်နည်းနည်းတမ်းပေးပါတကယ်တော့ဒါတကယ်တမ်းလုပ်တာမဟုတ်ဘူးဒါနိုင်ငံကြီးဟိုစီမံကိန်းတွေလုပ်တာအဲ့တော့ဝိသကာရမကြီးအကြံပြုတဲ့အတိုင်းဇာတသက်မင်းကြီးကလည်းပဲဒီဝိသကာရမကြီးရဲ့လက်စားတာတို့ဒီသဘာဝဘေးအန္တရာယ်ဥပဒေတွေကိုမလိုက်နာတာတို့ဒါတွေကိုအကြောင်းပြပြီးတော့တခါတည်းအဲ့လိုဟိုတိုင်းပြည်ကနေပြီးတော့နှင်ထုတ်လိုက်တယ်အဲ့တော့ဝိသကာရမကြီးကဘယ်သွားပြီးတော့အဆိုင်လန်ခံလဲဆိုလို့ရှိရင်အဲ့ဒီဝေသာလီကိုဝေသာလီတိုင်းပြည်ကိုသွားပြီးတော့အဆိုင်လန်ခံတယ်ဆိုတော့ဝေသာလီဝီစီမင်းတွေကလည်းပဲအာဒီအမတ်ကြီးဟာပညာရှင်ပဲနော်ပညာရှင်ဖြစ်တဲ့အတွက်ကြောင့်မလို့ဒုစီကိုလာတာနော်သူ့ကိုအဆိုင်လန်ပေးလိုက်တယ်ဘရဝဒကရမကြီးကိုလည်းပဲဒီဝိစီမင်းတွေကတာဝန်တစ်ခုပေးတယ်နော်ဒီဝိစီမင်းသားကလေးတွေကိုလူငယ်တွေကိုပညာသင်ပေးရမယ်ပညာသင်ပေးတယ်ဆိုတိုင်းမှာဝိသကရမကြီးကပညာသင်ပေးရတာပေါ့လေပညာသင်ပေးတဲ့အချိန်မှာဒီဝိသကရမကြီးကဒီကလေးတွေနဲ့ယဉ်မိမှုရလာတဲ့သူကိုလည်းပဲယုံကြည်မှုသူရှိလာတဲ့တစ်ချိန်ချိန်မှာသူကလူတိုင်းလူတိုင်းကိုစကားကိုတိုးတိုးပဲပြောတယ်တယောက်နဲ့တွေ့ပြီဆိုလို့ရှိရင်ဟိုလူတယောက်မြင်တော့သူကအမြဲတမ်းအယောင်ပြတာတယ်ပြီးလို့ရှိရင်အနားနာသွားပြီးတော့တိုးတိုးလေးပြောတယ်ညီကောင်းလားစားပြီးတော့ပြီလားဒါမျိုးကြီးပြောတယ်ဆိုတော့ပြီးလို့ရှိရင်သူကဒါလေးထွက်သွားတယ်။အဲတော့သူနဲ့စကားပြောတဲ့သူကိုနောက်တစ်ယောက်ကလာပြီးတော့မေးတယ်။"ဟေးခုနကတော့ဝိသကာရမကြီးကမင်းကိုမှပြောသွားတယ်"ဆိုတော့အဲဒီမှာသူဖြေတဲ့သူကနေကောင်းလာလို့မေးတာ။နော်နေကောင်းလာလို့မေးတာ။သူစားပြီးလာလို့မေးတာ။ဒါပေမဲ့လေသူဘေးကနေပြီးတော့မြင်မဲ့မြင်လိုက်ရတယ်ဒီဝိသကာရမကြီးပြောတာဆိုတာကိုမကြားတဲ့သူကင်းဒါတော့မဖြစ်နိုင်ဘူးဘာလို့မဖြစ်နိုင်လဲဆိုရင်ဒီစားပြီးပြီလားနေကောင်းလားကိုဟိုဘာလို့လူများကြားအောင်မပြောတာလဲဆိုတော့ဒီခုငါ့ကိုဖြေတဲ့သူကညာတာပဲဖြေရတယ်သူနဲ့သူကြားထဲမှာအဲတခုခုအချိန်ဆက်ကတော့ရှိရတယ်အဲဒီကနေစားပြီးတော့နောက်ဆုံးအဲဒီမှာလွတ်တော်တက်နေတဲ့မင်းသားတွေကြားထဲမှာလည်းအဲ့လိုပဲဒီဝိသကာရမကြီးကဟိုအခွင့်အရေးရသလိုလွတ်တော်သွားတယ်အဲ့ဒီမှာတိုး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 နဲ့ဟိုလူတိုးတိုးပြောဒီလူတိုးတိုးပြောအဲနှုတ်ဆက်တယ်နော်ဟိုအเจ้าညာကတော့ဘာမှမဟုတ်ဘူးဟိုစားပြီးပြီလားနေကောင်းလားအဲဒါတော့ပဲအဲ့စားပြီးပြီလားနေကောင်းလားဟိုတိုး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 ပဲမေးတော့ဘေးကမြင်တဲ့လူတွေကအဲဒါစီမံကိန်းတစ်ခုခုကိုတူတူတရိပ်တိုင်ပင်တာပဲသူများမသိစီခြင်းမကြားစီခြင်းတာမျိုးဖြစ်လို့တူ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 ပြောနေတာပဲဆိုတော့အဲဘေးလူတွေကမယုံတော့မယုံလို့သွားမီးပြန်လို့ရှိရင်လည်းမင်းကိုအမတ်ကြီးကဘာပြောသွားလဲဆိုရင်ဇာပိပီလာနေကောင်းလာပဲမေးတာပဲဟာအဲ့ဒါဆိုလို့ရှိရင်ဘာလို့ချိန်မပြောလဲဒါတော့ဇာပိလာနေကောင်းလာတော့မမေးနိုင်မဖြစ်နိုင်မေးတာမဖြစ်နိုင်ဘူးအဲ့ဒီနင်းနေပဲနော်ဒီသူရဲ့တပည့်ဝိသကာရမကြီးရဲ့တပည့်ဝိစီမင်းသားကြီးလ
level တူနဲ့တူမယုံတော့စောပိုင်းတော့ငါအင်မတန်မှဟိုသွေးစည်းတယ်ညင်ညွတ်တယ်အဲဒီလိုမျိုးတိုင်ဝမ်တကူကအဲ့မှာတအူးကိုတူမယုံကြည်တဲ့ပြဿနာဝင်လာတယ်အဲဒီကနေတဆင့်ကျောင်းသားတွေကနေတဆင့်ကျောင်းသားတွေရဲ့မိဘတွေအဲဒီတကလွတ်တော်မှာရှိတဲ့လွတ်တော်တက်နေတဲ့ဝိစီလွတ်တော်အမတ်တွေအဲသူတို့တွေလည်းပဲအဲလိုဒီအမတ်ကြီးကိုအကြောင်းပြုပြီးတော့တူးနဲ့တူမတည့်ကြတော့ဆိုတော့မတည့်ကြရဘူးဆိုတော့အဲ့ဒီမှာနံပါတ်1အချက်ကပြတ်သွားတယ်မကြမကြစီးဝေးခြင်းဆိုတာပြတ်သွားတယ်အားအဲ့ဒီမင်းသားတွတ်တော်တက်လို့ရှိရင်ငါမတက်တော့ဘူးအဲ့ဒီမင်းသားပါတဲ့အခွဲစည်းတဲ့ကိုငါမပါတော့ဘူးငါအဲ့ဒီမှာပြတ်သွားတယ်ဆိုတော့မကြမကြစီးဝေးခြင်းဆိုတာပြတ်သွားတယ်အချိန်မှန်စီးဝေးခြင်းအချိန်မှန်စီးဝေးမှာပြန်ခြင်းဆိုတာလည်းပဲပျက်စီးသွားတယ်ဆိုတော့နောက်ဆုံးမှာအဲဒီလိုမျိုးဟိုညင်ညွတ်နေတဲ့အင်အားစုတစ်ခုကိုဘာလက်နဲ့နဲ့မှအနိုင်မအနိုင်မရပဲနဲ့အဲ့လိုသွေးခွဲပြီးတော့အနိုင်ယူသွားတယ်ပေါ့လေအဲ့ဒီဆိုတော့အာဝေတာလီနိုင်ငံမှာเนาะအာတကယ်အုပ်ချုပ်နေတဲ့လွတ်တော်ဥက္ကဋ္ဌနဲ့လွတ်တော်အမတ်တွေနောက်တော့ကာကွယ်ရေးဝန်ကြီးနဲ့နိုင်ငံခြားရေးဝန်ကြီးတို့နိုင်လူဝန်ကြီးတွေတယောက်နဲ့တယောက်မတည့်တော့ဘူး။တယောက်နဲ့တယောက်အဲ့လိုအပြောအဆိုမရှိတော့ဘူး။တယောက်ကိုတယောက်အဲ့လိုဟိုတယောက်ကပြောလာလို့ရှိရင်လည်းနောက်တယောက်ကလှုပ်ခြင်းမှလှုပ်တယ်။အဲ့လိုမျိုးဖြစ်သွားတဲ့အချိန်ကြတော့မှဒီဝိသကာရမကြီးကတော့ဒီအချိန်ဆိုလို့ရှိရင်ငါတိုင်းပြည်ကိုပြန်မှပဲဆိုပြီးတော့ကိုယ်ကိုယ်အောင်လုပ်ပြီးတော့ပြန်သွားတယ်ပြန်သွားပြီးတော့နောက်အချိန်ကျတော့စစ်တပ်နဲ့စစ်ချီပြီးတော့ဒီဝေတာလီကနနိုင်ငံကိုသိမ့်ပိုက်တယ်ပေါ့လေအဲ့ဒါနဲ့ပဲဒီဝေတာလီကနနိုင်ငံဟာဒီမဂရဘုရင်ဇာတသက်မင်းရဲ့လက်အောက်ခံတိုင်းပြည်တစ်ခုကိုတိုင်းပြည်တစ်ခုအဖြစ်ကိုရောက်သွားတယ်ဆိုတော့အဲ့ဒါဟာဘာကိုအခြေခံလဲဆိုလို့ရှိရင်အခုပိသုနာဝါစာလို့ခေါ်တယ်ညီညွတ်ရေးကိုပျက်စီးအောင်လုပ်တယ်ချစ်ခင်ရင်းနှီးမှုကိုပျက်စီးအောင်လုပ်တဲ့ဇာတ်ကားတွေကိုပြောဆိုခြင်းပဲဖြစ်တယ်အဲတော့ဝေသာလီနိုင်ငံဘာလို့ကြာဆုံးသွားလဲဆိုရင်အဲဒီပိသုနာဝါစာကိုပိသုနာဝါစာဗျူဟာအောက်မှာရောက်သွားတဲ့အတွက်ကြောင့်ကြာဆုံးသွားတယ်လို့မှတ်တာပါဠိစာပေတွေမှာဗုဒ္ဓစာပေတွေမှာဒီလိုမျိုးမှတ်တမ်းမှတ်ရာရှိပါတယ်เนาะအကျယ်တဝင်းဖတ်ကျင်တယ်ဆိုလို့ရှိရင်တော့အိမ်မှာဒီကနေ့ကမဟာဝေပါဠိတော်မြန်မာပြန်မဟာပရိနိဗ္ဗာန်သုတ်တံအဲ့ဒီမှာသွားပြီးတော့ဖတ်ပေါ်တယ်အိမ်မှာဒီမဟာပရိနိဗ္ဗာန်သုတ်တံထဲမှာရာဇအပရိယအပရိဟာနိယလို့ခေါ်တယ်ဘယင်းနေမဆုတ်ရောက်ကြောင်းတရားခုနပါအဖြစ်ယဟန်ဒီမဆုတ်ရုပ်ကြောင့်တရားတွေကိုလည်းပဲမြတ်စွာဘုရားကဟောထားခဲ့တယ်ပေါ့အခုဒီမှာလိုရင်းကတော့ဒီဝိသကာရအမတ်ကြီးကဒီပိသုနာဝါစာဗျူဟာနဲ့ပိသုနာဝါစာဗျူဟာသုံးပြီးတော့ဒီဝေတာလီနိုင်ငံကိုတကားတဲ့အမှုတ်ခြေသွားတယ်ဆိုတာပြောလို့ရင်းပါပဲဒါကြောင့်မလို့အာဂုံချောတဲ့စကားဘာမှအပြစ်မဖြစ်ပါဘူးလေလို့မထင်နဲ့နိုင်ငံတခုပျက်စီးသွားနိုင်တယ်အတိုင်းဝိုင်းတခုပျက်စီးသွားနိုင်တယ်အိမ်တော်တခုပျက်စီးသွားနိုင်တယ်အဲဒါကြောင့်မလို့ဒါဒုစရိုက်တရားလို့ခေါ်တာပေါ့လေနောက်တကဖရုသဝါစာဒီတော့ဖရုသဆိုတာကတော့ကျမ်းတာကိုပြောတာနော်ကျမ်းတယ်ဟုတ်တခါတည်းဒီစကားတွေကိုကြားလိုက်ရပြီဆိုရင်သူတစ်ပါးနားထဲမှာဟုတ်တခါတည်းဟိုကျန်းကျန်းတန်းတန်းကိုဖြစ်တယ်နားမခံတာဘူးအဲ့တော့နာမခံတာတဲ့စကားကျဉ်းကျဉ်းတန်းတန်းစကားကိုပါဠိလိုကခရုတာလို့ခေါ်တယ်
gender နဲ့ဝါစာစကားတရားပြုသောဝါစာ gender နဲ့စကားအင်္ဂါဖြစ်ဖို့အတွက်နံပါတ်1အစဲခံရသူရှိမယ်နံပါတ်2စိတ်ဆိုးတယ်နောက်နံပါတ်3ဆဲတယ်ဒီ3မျိုးပါလေပြတော့ဒါတာမင်းညာဖလာသုတ်တံအထကရလာဒီဗြမဇာရသုတ်တံအထကရလာဟောဗြမဇာရသုတ်တံအထကရဒီဖရုသဝါစာနဲ့ပတ်သက်ပြီးတော့ဟိုပြောထားတာရှိတယ်အမီနဲ့သားပေါ့လေသားဖြစ်တဲ့လူကအမီရဲ့ဇကားကိုနားမထောင်အမီရဲ့ဇကားကိုနားမထောင်တော့ဒီငါသားမင်းဒီနေရာမသွားနဲ့ဒီလိုမျိုးပြောတာဆိုသားဖြစ်တဲ့လူကပြန်ပြောတာပေါ့ဟိုသွားတော့ဘာဖြစ်လဲဗျာဒီလိုမျိုးပေါ့လေဆိုတော့အဲ့ဒါနဲ့မမီဖြစ်တဲ့လူကဒါကလည်းစိတ်ဆိုးပြီးတော့အေးငါမသွားနဲ့လို့ပြောတဲ့ဥစ္စာကိုနင်းရသွားတယ်အဲ့ဒီသွားနင်းသွားတဲ့လမ်းမှာကျွဲကြီးကနင်းကိုအသေးခတ်တတ်ပါစေလို့အဲ့လိုမျိုးပြောလိုက်ဆိုတော့အဲ့လိုမျိုးအမီနဲ့ဗရဝဇ္ဇဖြစ်ပြီးတော့ဒီလူကအိမ်ကနေပြီးတော့ထွက်လာအိမ်ကနေပြီးတော့ထွက်လာတဲ့ချိန်မှာတော်တယ်နဲ့ရောက်ရောအဲ့မှာကျွဲကြီးတကောင်ကဒီလူနောက်ကိုလိုက်တယ်အဲ့တော့ဒီလူကသူ့အမေသူ့ကိုချိန်လိုက်တဲ့ချိန်ဆဲလိုက်တဲ့ဥစ္စာကိုသူသွားပြီးတော့အမှတ်ရတယ်ဟာငါအမေရတော့ငါ့ကိုချိန်ဆဲလိုက်တယ်ဆိုတော့အမေချိန်လိုက်တဲ့တန်းလည်းပဲဒီကျွဲကြီးကငါ့နောက်ကိုလိုက်လာပြီဆိုတော့အဲ့မှာသူ့စိတ်ကနေပြီးတော့ဟိုသစ္စာဆူတယ်လို့ပြောတယ်ဟိုအမေကငါ့ကိုတကယ်စိတ်ဆိုးလို့မဟုတ်ပါဘူးတကယ်တမ်းပေးစီခြင်းလို့လည်းမဟုတ်ဘူးသူပြောတဲ့စကားကိုဟိုနားမထောင်လို့ဟိုဒီလိုမျိုးနားကိုပြောလိုက်တာပဲဆိုပြီးတော့အဲ့လိုမျိုးဟိုသဘောပေါက်တယ်ပေါ့လေဒါကြောင့်မလို့အမေဒီငါ့ကိုဟိုတကယ်သူပြောသလိုတေးခြင်းနဲ့တေးစီခြင်းနဲ့စိတ်မရှိဘူးနော်ဟိုသူ့စကားကိုငါနားမထောင်လို့ကအမေအခုလိုမျိုးကြမ်းကြမ်းတမ်းတမ်းပြောလိုက်တာဖြစ်တယ်။အဲဒါကြောင့်မလို့ဒီစကားမှန်တယ်ဆိုလို့ရှိရင်ဒီကြွေးငါ့ကိုမလိုက်ပါစေနဲ့။အဲ့လိုမျိုးသစ္စာလဲဆိုလာရောဒီကြွေးကမလိုက်တော့ဘူးတဲ့။ဆိုတော့အခုဒီနေ့ဖြစ်မှာလဲပဲအဲ့လိုဟိုတားမိတယ်တခါတခါရံဖြစ်ကြတာမျိုးရှိတာပေါ့လေ။ငါမိနဲ့တားနဲ့စကားပြောတာမတည့်ဘူး။စကားပြောတာမတည့်တော့ဟိုအမေကတားကိုဆဲရလည်းရှိတယ်ပေါ့လေ။ဟိုဆဲတဲ့အခါမှာတကယ်တမ်းဟိုဆဲကျင်လို့ဆဲတာလားနော်။ဟိုအပြင်းစကလုံးစကထွက်ရပေါ့လေ။နှုတ်ထွက်ရကတော့ကျန်းတယ်။ဒါပေမဲ့လို့စိတ်ထဲမှာတကယ်တမ်းသိပါစီသူ့စိတ်ထဲမှာရှိလားဒုက္ခရောက်ပါစီလို့စိတ်ထဲမှာရှိလားဆိုရင်မရှိဘူးတဲ့။ဒါတော့မရှိဘူးဆိုလို့ရှိရင်ဒါပရုသဝါစာဖြစ်လားမဖြစ်လားဆိုတာမျိုးဟုတ်ပြောကြတာရှိတယ်။ဒါမျိုးဆိုလို့ရှိရင်တော့ပရုသဝါစာမဖြစ်ဘူးတဲ့။နော်။ဒါတော့မိဘတွေကသားသမီးတွေကိုနော်ဟိုပြောမရဆိုမရလို့အဲဒီစကလုံးတွေကြမ်းကြမ်းတမ်းတမ်းနဲ့ပြောရတယ်။ဒါပေမဲ့လို့သူတို့ရဲ့နှလုံးသားထဲမှာတော့ဒီသားသမီးတွေကိုမေတ္တာမပြတ်ဘူးဆိုလို့ရှိရင်ဒါပရုသဝါစာမဖြစ်ဘူး။ဘလို့ဟာမျိုးကပရုသဝါစာဖြစ်တယ်တရားသူကြီးတွေဒီဥပဒေအရာအာဏာပေးနိုင်တဲ့ဥပဒေအရာအာဏာပေးနိုင်တဲ့လူတွေနော်တရားရုံးမှာဟိုတရားခံတွေကိုအမိန့်ချတာမျိုးရှိတယ်ဒီမောင်မင်းကြီးဒီပြမှုဒီပြမှုကိုကျူးလွန်တဲ့အတွက်ကြောင့်မလို့ထောင်တန်းထိုက်စီသို့မဟုတ်တသက်တကြွန်ကျစီသို့မဟုတ်သေတန်းကျစီတော့ဘာမှဆဲတဲ့စကားလုံးတော့မပါဘူးသို့တော်လည်းပဲအဲ့လိုအောင်ကြစေတသက်တကြွန်ဖြစ်စေပေတန်ကြစေလို့အဲ့ဒီလူမျိုးတရားသူကြီးတွေရဲ့အမိန့်ပေးတဲ့စကားလုံးဟာတဲ့ပရုသဝါစာဖြစ်တယ်တဲ့နော်အဲ့လိုပြောတယ်ပြီးတော့
ရူဒဝါစာရဲ့အင်္ဂါကတော့နံပါတ်1အစဲခံရသူနံပါတ်2စိတ်ဆိုးခြင်းနံပါတ်3စဲခြင်းနော်အဲဒုတိယပိုင်းကြမှာပဲအဲဒီစဲပုံစဲနေတယ်ကိုဆက်ပြီးတော့ပြောပါမယ်ခုတော့ခဏ3နာရီနဲ့10မိနစ်အထိ break ယူကြအောင်